မယုံသိနေပြဟိုဆေးမော်ရင်ဟိုကဝက်ဖို့အသင်းကိုရှုံးနေပွဲပြီးမှကွင်းနယ်တိုင်းမိုက်ကယ်အိုလီဗာရဲ့ဆုံးဖြတ်ချက်တွေနဲ့ပတ်သက်လို့ဝေဖန်သွားခဲ့ပါတယ်။တနင်္ဂနွေနေ့ကကစားတဲ့ပွဲမှာရှုံးခဲ့တဲ့အတွက်မန်ယူဟာ၈ရက်အတွင်းပြန်ပွဲစုံ၃ပွဲဆက်ရှုံးနေခဲ့တာဖြစ်သလို1986ခုနှစ်နောက်ပိုင်းဝက်ဖို့ကိုပထမဆုံးအကြိမ်ရှုံးနေခဲ့တာလည်းဖြစ်ပါတယ်။ကွင်းနယ်တိုင်းရဲ့မှားယွင်းတဲ့ဆုံးဖြတ်ချက်တွေနဲ့ပတ်သက်လို့မိမိမှာထိန်းချုပ်ပိုင်ခွင့်မရှိသလိုဒီမားတွေကြောင့်ပဲမန်ယူအသင်းရှုံးခဲ့ရတာဖြစ်တယ်လို့မော်ရီဟိုကစဉ်းစားရှင်းလင်းပွဲမှာဝေဖန်လိုက်တာပါ။မန်ယူအသင်းဟာရှုံးတဲ့ပွဲတိုင်းမှာပထမပိုင်းကစားပုံမကောင်းခဲ့ပေမဲ့ဒုတိယပိုင်းမှာအနိုင်ရသင့်တဲ့ကစားပုံနဲ့ခြေစွမ်းကိုပြသနိုင်ခဲ့တယ်လို့လည်းမီးပြမော်ရီဟိုကအသင်းကိုကာဝယ်စကားဆိုခဲ့ကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်နေလွင်ပါ။